애들이 무에들 가고 땀이라고 그나그나 신사미이다 알아 아시는가 피다 다왜 신사미이다 왜 두면 비지고 코미래 알아 오베 신사미이래 그나그나 신사미이래 딱 하러 로비로시 그나그나 신사미이네 다 아시는가 피다라 돼 우도 야말레 디루베 우부마 아시는가 소라가 대야 만만 타이네 소 만만 라오네 다비메 고 따땡보라고 수비루시 애들 따땡보고 ခဏခဏခဏ တရိယာ နေနေတာအာစင်ကံဖြစ်တယ်ကိုကပိယစိတ်တကောင်ကိုခဏခဏနင်းမိတယ်ခဏခဏနင်းမိတယ်ဆိုလို့ရှိရင်အဲ့ဒါပဲစဉ်းစားရင်တမျိုးပေါ့ဒါကပိယစိတ်ဒီနင်းနေအစအရှိတမင်းဒါဟာဒါလာကိုသိပြီးတော့ကြောက်စရာမလိုဘူးဘာလို့ဆိုလို့ရှိရင်စေတနာဟာဘိက္ခဝေကာမဝရာမိဆိုတဲ့အတွက်ကြောင့်စေတနာမပါဘူးဆိုလို့ရှိရင်ကာမဖြစ်ဘူး ဥပမာတကားကြတဲ့မှာဝအိမ်မြောင်လေးတကောင်ရှိနေတယ်တွေ့ပေါက်စေးတကောင်ဝင်နေတယ်ရုတ်တရက်မိုးရွာတယ်ရုတ်တရက်လေတိုက်လို့ဆွဲပစ်လိုက်တယ်သေသွားတယ်ဒါပရိသတ်တွေအကျိုးပေးနေတယ်လို့ကံမျိုးမဟုတ်ဘူးဒါဆိုကိုတတ်ချင်တဲ့စေတနာမှာပါလို့ဒါကြောင့်ကိုဒီအမှုမဲ့အမှတ်မဲ့ပြုလုပ်မိတာလေးကိုခဏခဏပြန်ပြီးတော့မစဉ်းစားနဲ့ဒါနော် အဲ့ဒါဆိုရင်အစင်းကမဖြစ်ဘူးအဲ့ဒီအစင်းကအကုသိုလ်အစင်းကလည်းသူကကြောက်ဖို့ကောင်းတယ်တခါတည်းကဘာဖြစ်လို့လဲဆိုလို့ရှိရင်ဟိုတုန်းကလူတယောက်ပေါ့လူတယောက်ရွာထဲကိုလမ်းလျှောက်သွားတော့သူကရှုံးဘက်ကလေးတစ်ခုတွေ့တယ်အဲ့ဒီရှုံးဘက်ကိုလူတယောက်နင်းနင်းပြီးတော့သွားတော့ဩငါတော့ဒီရှုံးဘက်တည်းနင်းတဲ့ဥစ္စာကိုဦးကြီးဥမ္မာဆိုတော့ဘေးပောင်းဝင်ပါပြီးတော့ရှာတော့ဟို နွားရဲ့ခေါအယိုးကြီးတွေ့တယ်အဖြူကြီးချုံနေမှာအဲ့ဒါလေးကိုအလဲကောင်မှာချထားခဲ့တယ်ချထားခဲ့တော့အဲ့ဒါလေးကိုနင်းပြီးတော့ကလူကသွားတော့ရှုတ်မှတ်ပြေတော့ဘူးသူကအဲ့ဒါဝမ်းမြောက်ခဲ့တာတေခါနေ့ကျတော့အဲ့ဒါပေါ်လာတာစတုမာတဲ့ပုံရောက်သွားတယ်နော်ဒါကြောင့်အဲ့ဒီလိုအမှုမဲ့အမှတ်မဲ့လုပ်တာလေးကိုကုသိုလ်အရာမှာတော့ဟိုခဏခဏစဉ်းစားလို့ရတယ်အကုသိုလ်အရာမှာတော့မစဉ်းစားဘူးမစဉ
ကနခခပြးစစာရာကုသရာမှာစစာရာမ်ကုသရာမှာခခခခပြးစစရာအစကံဖြစ်တ်ကြောင်ဆရာတို့ဘာဝနာထဲမှာကိုလှူထားတဲ့ဥစ္စာကိုခဏခဏစဉ်းစားဖို့စဉ်းစားတာကိုပြန်ပြီးတော့တတိယတာကိုအဲ့ဒါစာကနှုတ်တတိပွားတယ်လို့ခေါ်တယ်အဲ့ဒါပြုလို့ခေါ်တယ်ကုသရာမှာတော့နော်ဘဝကုသလည်းစဉ်းစားပြီလားစဉ်းစားပါဘူးအသက်ကောင်းမရှိဘူးဝိညာဉ်ကောင်းမရှိဘူးဘာမှမဖြစ်ဘူးဆိုတာလည်းမဟုတ်ဘူးနော်ဟုတ်က
Di ne tena ma, di daba tena ma, ache dong jega. Di gao zeng a ro, di di yi acha me bawa miya re. Di di yi acha me bawa miya sura ga, dong ze tapo ma. Be bawa di pinen le suyen no, chok yo me suyen no, a be li bo bawa di pinen ne. Kama duke di kuna bong bawa di pinen ne. Piyama bo na se ma, piyama ji di pinen ne. အဲ့ဒီလိုဖြစ်တယ်ဆိုတာကလည်းအကြောင်းရင်းကိုမသိတဲ့အတွက်ကြောင့်ဒီတကိုးရှင်တွေကဖန်ဆင်းလို့ဖြစ်လာတယ်လူတင်းဘာမှမဖြစ်တော့ဘူးလို့ဆိုတဲ့ဥစ္စာတွေဟာဘုရားတဆုတဆုပြမှာဒီလိုသိခွင့်ရတယ်တဲ့ဘာဖြစ်လို့ဆိုရင်အခက်ကြီးလေးကုတယ်မှာဒီလိုပရိသတ်တွေတဲပုံနဲ့ပရိသတ်တွေတဲပုံနဲ့တန်တရားလေပုံတွေကို ဘယ်နှပြမှာဘယ်တကုတ်ရှင်ကမသိနိုင်ဘူးတဲ့ဒီလိုသိခွင့်ရတဲ့အတွက်ကြောင့်မိမိတို့ဒီ30တဘုံတွေကမလွတ်နိုင်သေးဘူးလို့ဆိုလို့ရှိရင်ဘာဖြစ်ဖို့လိုတယ်တဲ့တန်တိဒုက္ခကိုရနိုင်တဲ့ဘုံဌာနတွေဟာလူဘုံကအကောင်းဆုံးပါပဲတဲ့လူဘုံကလမ်းဆုံးပါပဲဒါကြောင့်မလို့ဒီကနေ့ လူဘဝနတ်ဘဝမြမဘဝတွေရောက်နေတယ်ဆိုတာဟာကိုယ်သူရဲ့အရှိန်တွေကြောင့်ရောက်နေတာကိုယ်သူအရှိန်မရှိတော့ဘူးလို့ဆိုရင်အပယ်လေးဘုံကတခါပြန်ကြတာပါပဲเนาะမြုပ်ချီပေါ်ခြင်းနဲ့ဒါကြောင့်မလို့မိုးပြပြမနတ်ဒီဝါနဲ့လူမာစက်ကြာဝတိ
ကုသူဆဲကတဲ့အပယ်လေးဝကြကြရဤတဲ့ဟိုးမိုးပြပြမာဆိုတာကဟိုးထိတ်ဆုံးကနေဝတင်ညာနာတင်ညာဆိုတဲ့ထိတ်ဆုံးကပြမာကြီးတွေဖြစ်စေတဲ့နတ်ဘုံဒီမှာဆိုလို့ရှင်လဲထိတ်ဆုံးကပရနိမ့်ပိတဝတ္တနတ်ကြီးဆိုတဲ့နတ်ဘုံဒီဘာပဲဖြစ်ပါစေတဲ့လူမှာဆိုရင်တော့စัจ java ရေမြင့်မြတ်ဖြစ်ဖြစ်တဲ့ကုသိုလ်ဆဲလို့ရှိရင်တဲ့အပယ်လေးဝကြကြရည်တဲ့သူကဆိုရစကားကဒါကြောင့်မလို့မိမိတို့တန်တရာမှာမလွတ်နိုင်သေးသမျှကုသိုလ်ဒီအဆဲမခံမဲနဲ့ကောင်းတဲ့ဘုံဌာနကိုရောက်ပြီးတော့တက်တာတာပေါ့ဒီအဝိဇ္ဇာတဏဆိုတာကိုပယ်ဖို့ကြတော့ဘဝတွေတော်တော်လေးကြီးရတဲ့အချိန်တချို့ဆရာတို့ဒီလေးလာကြည့်တဲ့အချိန်ကမှာ36ခါပါတော့ကြားတယ်เนาะဒီအဲ့ဒီကပုံကိုဖြစ်ဖို့ဆိုတာဒီအဝိဇ္ဇာတဏကိုပယ်နိုင်ဖို့ဆိုလို့ရှိရင်အဲ့ဒီကပုံကိုဖြစ်ဖို့ဆိုရင်အချိန်တော်တော်ယူရတယ်ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်အဲ့ဒီကုသိုလ်ဒီစဲတယ်အဲ့ဒီကုသိုလ်ရဲ့အချိန်ဒီကြောင့်ကောင်းတဲ့ဗုဒ္ဓနာကိုရောက်တယ်ဆိုတာကိုတချို့ကမသိကြဘူးမသိတဲ့အချိန်ကကျတော့အဝိဇ္ဇာပစ္ဆယသင်္ခါရဒီကောင်းတဲ့ကုသိုလ်မကောင်းတဲ့ကုသိုလ်ခွဲခြားပြီးတော့မရောက်တော့လူကျင်တာကနတ်ဖြစ်တာကအပေပုံရောက်သွားတာတည်းအများကြီးပဲရှိတယ်ဒါကြောင့်မလို့ကုသိုလ်အစဲမခံတဲ့ဒီရောက်တဲ့လူဗုဒ္ဓနာဟာအင်မတန်ကောင်းတဲ့ဗုဒ္ဓနာဖြစ်ပါတယ်ဘဝကောင်းတစ်ခုကိုရဖို့ဒုတိယဘဝကောင်းတစ်ခုရဖို့ဆိုတာဟာဒီနေ့သင်္ဍမှာဒီကနေ့ဒီဘဝမှာလက်ရှိဘဝမှာလုပ်တဲ့ဒီကံလေးမျိုးမှာဆိုရင်ဒီ၃ခုကလက်ရှိဘဝမှာလုပ်လို့လုပ်ရမယ့်ဟာဖြစ်ပါတယ်နောက်ဆုံးကတ္တတကံဆိုတာကတော့အတိတ်ဘဝကနည်းနည်းတဝက်ပေါ့ဒီဘဝမှာနည်းနည်းဆိုတော့ဒီကနေ့ဒီဘဝဟာအချက်ချာကြတဲ့ဖြစ်ပါတယ်เนาะဒါကြောင့်မလို့ဒီတည်ဒီအချမဲ့ဘုရားမှာဖြစ်တဲ့ပုံကိုယ်တွေဟာတကယ်စမ်းစစ်ကြည့်မယ်ဆိုလို့ရှိရင်တော့အနှစ်သာရအဖြစ်ဒုက္ခချမ်းသာအဖြစ်တကယ်အစစ်မှမရှိနိုင်ပါဘူးတည်ပြီးတော့မွေးမွေးပြီးတော့ဓာတွေပဲလုံနေကြတာပဲပြီးတော့လည်းအိုနာတည်ပြီးကခံရပြန်တာပဲလူကောင်းသူကောင်းတည်တည်ကြကြနေရတယ်အချိန်ကာလဆိုတာတော်တော်လေးနှေးပါပါတယ်ဒီအိုနာသေးပြီးနဲ့တင်လဲရတဲ့အတွက်ကြောင့်ဒီမိမိတို့ရဲ့ဘဝတွေကိုတံဝေကတရားယူပြီးတော့ဟောတံဝေကတရားယူပြီးတော့ဒီပယ်ရမှာကအဝိဇ္ဇာနဲ့တဏ္ဍာကံကိုပယ်လို့မရဘူးဆိုတာလည်းတချို့သိကျင်လို့အဲ့ဒီအဝိဇ္ဇာတဏ္ဍာကိုတဲ့ပယ်ဖို့အတွက်ရှင်းလူကြီးသူမတွေကစကွက်ကလေးတွေ ਨੇ ပြူတာလူတို့ပြည်တွင်သက်လေးပြင်း ਨੇ မိုးမာသေးလို့နှွေမာရှင်မိခင်သေးမှဒုဆိုရတဲ့လူတို့ပြည်တွင်သက်လေးပြင်း ਨੇ သက်လေးပြင်းဆိုတာကလူတို့ပြည်မှာမှသစ္စာ၄ပါးတရားကြင့်ကြံပွားများအထုတ်နိုင်တယ်တဲ့မြမပြည်တွေနတ်ပြည်တွေမှာလူပြည်လောက်ဆရာတို့ဒီအဝိဇ္ဇာတဏကုံတဲ့တရားမျိုးတွေကိုဟိုမှာမလုံနိုင်ဘူးတဲ့များများဆဆမိုးမာသေးလို့နှွေးမာရှင်တဲ့မိုးမာသေးလို့ဆိုတာကအမိုးမရှိတဲ့အိမ်မှာမိုးတွေယူတယ်လို့ပေါ့မိုးတွေဆိုတယ်လို့ပေါ့ကိလေသာမိုးတွေတဲ့ကို့မှာတရာကြီးလာတုဒ္ဒစာကပညာမျိုးတွေကို့မှာအခမ်းမရှိဘူးအမိုးတွေမရှိဘူးဆိုလို့ရှိရင်အဲ့ဒီကိလေသာမိုးကိလေသာဆိုတာတဏ္ဍာမောဟအဝိဇ္ဇာတဏ္ဍာကိလေသာလို့လည်းခေါ်သေးတယ်ကိလေသာမိုးတွေယူမယ်တဲ့ဒါကြောင့်မလို့မိုးမာသေးလို့နော်တေလို့ဆိုတာကဘာတေလဲဆိုရင်အဲ့တက်လေးပြင်တေတာတက်လေးပြင်ဆိုတာကတစ္ဆာလေးပါเนาะ
အဲသစ္စာလေးပါအဲသစ္စာလေးပါကအဲကိလေသာတွေထူပြောလို့ရှိရင်မရှင်းနိုင်ဘူးတဲ့နှွေးမရှင်းဆိုတော့နှွေးကြတော့ပူတာပေါ့ပူတော့ရှင်းတယ်ဆိုတာကိလေသာတွေနဲမှနဲမှဒီမှာကိလေသာဆိုတာအဝိဇ္ဇာနဲ့မလားဒီကံကသူကအကျိုးမပေးနိုင်တော့ဘူးနော်နှွေးမရှင်းမိခင်တေမနုဆိုရဆိုတာမိခင်ဆိုတာကကံကိုပြောတာဒါကြောင့်ရသော်ဘုရားကအနေကဇာတိတန္တရာတန္တဝိတ္တိအနိဗ္ဗာန်ဆိုတာဖရာဖြစ်ဖြစ်ချင်းမှာတိပီငါဘဝတစ်ခုနဲ့တစ်ခုဖြစ်အောင်လုပ်တာဘာလို့လဲတန်တာရောက်ရလက်သမာလို့ဒီတဏ္ဍာကိုမြတ်စွာဘုရားကလက်သမာလို့ခန္ဓာအင်းကိုဆောက်တတ်တဲ့တဏ္ဍာကိုတင်စားပြီးတော့လက်သမာလို့ဖောခဲ့တယ်လို့ပဲမိခင်ဟာဟောဒီတဏ္ဍာဒီကိုမွေးပေးတာเนาะတဏ္ဍာထုတ်ပေးတာအဲ့ဒီလိုမိခင်တင်မတန်တိတုကဆိုတဲ့ချမ်းသာခြင်းနို့နဲ့တူတဲ့ချမ်းသာခြင်းကိုစုရမယ်ဆိုတော့เนาะဒီမြတ်စွာဘုရားဟောသမျှတရားတွေကိုအနှစ်ချုပ်လိုက်လို့ရှိရင်ဒီအဝိဇ္ဇာတဏ္ဍာကိုရေးအတွက်ကြည်ကြံအထုတ်မယ်ဆိုလို့ရှိရင်မိမိတို့တံဝေကတရားတွေရပြီးတော့ဘဝတွေဘဝတွေမှာနော်အိုနာတည်ပြီးနဲ့အချိန်တွေကုန်ပြီးတော့ဒုက္ခတွေကိုမြင်နိုင်အောင်ကြည့်ပြီးတော့ကသစ္စာ၄ပါးတရားတွေကိုပြင့်ကြံပွားများအာထုတ်နိုင်ကြပါစေအာထုတ်နိုင်ကြဖို့အတွက်ဒီတည်ခြင်းအခြားမဲ့ဘဝများဆိုတာကိုဒီတဏ္ဍာကိုပူဇာပြရခြင်းဖြစ်ပါတယ်လို့เนาะအချုပ်အဖြစ်ပြောလို့ဖြစ်ပါလေလောဘကိုနှုတ်ရမည်အာလောဘကိုဆဲရမည်နှုတ်ဆက်ခဲ့ပါသည်ဒေါသကိုနှုတ်ရမည်အာဒေါသကိုဆဲရမည်နှုတ်တိဆက်တိနှုတ်ဆက်ခဲ့ပါသည်မောဟာကိုနှုတ်ရမည်မောဟာကိုဆက်ရမည်နှုတ်တိဆက်တိနှုတ်ဆက်ခဲ့ပါသည်ကိုယ်စိတ်နှပြကြမှာချမ်းသာ၍ဘေးအန္တရာယ်အမျိုးမျိုးဆင်းရဲဒုက္ခအမျိုးမျိုးကင်းဝေး၍ကိုယ်စိတ်နှပြကြမှာချမ်းသာကြပါစေ